ကိုယ့်ရဲ့ပုံတူကိုသဘောကျတဲ့သူရဲ့ပုံတူကို digital ပုံရိပ်အဖြစ်နဲ့တွားတဲ့နေရာတိုင်းခေါ်သွားနိုင်တဲ့ဒီပညာကို American ပြည်အောင်စု San Francisco ခြေစိုက်ကုမ္ပဏီတစ်ခုကတီထွင်လိုက်ပါတယ်။ဒီလိုပုံစံတူပုံရိပ်တူထုတ်တဲ့နည်းပညာအကြောင်းကို AI ဉာဏ်ရည်တူနည်းပညာ Foundation ကရှင်းပြထားပါတယ်။ View သတင်းတော့ Matt Dibble ပေးပို့တဲ့သတင်းလွှာကိုမဟိသက်စေကပြောပြထားပါတယ်။ Hello, I'm a digital version of Dr. Deepak Chopra.ဆေးဘက်ဆိုင်ရာကိစ္စတွေကိုဆွေးနွေးတဲ့အတွက်ပြည်သက်တန်းနေချီရဲ့အားပေးမှုကိုရထားတဲ့နာမည်ကျော်အိန္ဒိယဆိုင်ရေးဆရာ Deepak Chopra ရဲ့ပုံတူကိုဉာဏ်ရည်တုနည်းပညာနဲ့ဖန်တီးထားပါတယ်။လိုတဲ့အချိန်တိုင်းဖုန်းထဲက Deepak Chopra ကိုလှမ်းခေါ်ပြီးတော့မေးချင်တာမေးလို့ရနိုင်ပါပြီ။ iPhone မှာပါတဲ့ Siri ထပ်ပို့ပြီးတော့လူသားဆန်တဲ့ Digital Deepak ကိုဉာဏ်ရည်တုနည်းပညာနဲ့ဖန်တီးထားပြီးတော့တကယ့် Deepak နဲ့အပြင်မှာစကားပြောသလို Deepak ရဲ့ဩဝါဒတွေကိုလိုတဲ့အချိန်တိုင်းမှာနားထောင်နိုင်အောင်တည်ထွင်ထားပါတယ်။Digital Deepak က AI ဉာဏ်ရည်တုနည်းပညာ Foundation ကဦးဆုံးတည်ထွင်ထားတဲ့ပုံရိပ်တုတစ်ခုလည်းဖြစ်ပါလေ။နောက်ပိုင်းမှာတခြားသူတွေရဲ့ပုံရိပ်တုတွေကိုလည်းဆက်ပြီးတော့တည်ထွင်သွားဖို့စီစဉ်ထားပါလေ။ Our mission is to build a better world by giving တူချင်းစီအတွက်တည်သက်တည်ထွင်ထားတဲ့ဉာဏ်ရည်တုနည်းပညာပုံရိပ်တုတွေကိုစီသုံးပြီးတော့နေ့စဉ်ဘဝကိုပို့ပြီးတော့ကောင်းမွန်စွာဖြတ်သန်းနိုင်အောင်လုပ်ဖို့ရည်ရဲတဲ့အကြောင်း AI ဉာဏ်ရည်တုနည်းပညာ Foundation ရဲ့အကြီးအကဲ Lars Butler ကပြောပါလေ။ကမ္ဘာပေါ်မှာရှိတဲ့လူဦးရေ9ဘီလီယံအတွက်တယောက်စီကိုပိုင်ဒီဂျစ်တယ်ပုံတူတွေရှိဖို့ရည်ရွယ်ရတယ်ဖြစ်ပါတယ်။ We're not looking to replace people with AI. လူတွေအစား AI ပုံရိပ်တူနဲ့အစားထုတ်ဖို့မဟုတ်ပါဘူး။လူတွေအနာဂတ်မှာလုပ်ရည်ကိုင်းရေးပို့ပြီးတော့တိုးလာအောင်လို့အထောက်အကူပြုဖို့ရည်ရွယ်ပါတယ်။ကိုလှည့်ကြည့်ဖို့အချိန်များတဲ့အချိန်မှာကိုသွားကျင်တဲ့နေရာတွေ၊ကိုသိကျင်တဲ့အကြောင်းအရာတွေကို AI ပုံရိပ်တူကိုလှည့်ပြီးတော့သတင်းပို့ခိုင်းနိုင်မှာပါဆိုပြီးတော့ AI ဉာဏ်ရည်တူနည်းပညာ Foundation ရဲ့နည်းပညာပိုင်းဆိုင်ရာအကြီးအကဲ Rob Bendos ကပြောပါတယ်။ပုံရိပ်တူတွေအချင်းချင်းအပြန်အလှန်စကားပြောတဲ့လူငယ်ညီလာခံတစ်ခုမှာ AI Foundation ကလက်တွေ့ပြခဲ့ပါတယ်။ My name is Kim Hyuk Kim. I am North Korean and I'm determined to help spread democracy in my country.It would be a shame if just a few people in the world ended up with the lot swan tat de AI ni pinya ha lu ne su ye lat the ma be shi ni da me be phit sei chin lo lu rai thong nai aw lou saung ni de su pi lo rob meadows ka shin pya ba de lu rai ko si digital pong yei tu ko bwa de ne set twe saka pyo nai me anagat ma blo re phit la aw mle su da ka lo saung ji ya aw ma phit ba de shin jama i tan jama